มิงลาบาทีนี้ติดจาปีเมจางาเลียเนาะ acceptable quality ลูกขอได้ AQA เยเนี่ยเลยဖြစ်ပါတယ်ဒီ AQA လေးကိုတော်တော်များများလေးစက်ရုံနေမှာကြားပူကြမှာပါဘယ်ချိန်မှာကြားပူကြလဲကျွန်တော်ရဲ့စက်ရုံနေကိုဘိုင်းယာ juice တွေတပ်ပါတီ juice တွေကလာပြီးတော့စစ်တဲ့ခါကြားလို့ရှိရင် AQA ဆရာလေးနဲ့စစ်တဲ့ AQA နဲ့ပေါ့เนาะနံပါတ်ကိုပြန်ပြီးတော့တိုက်ကြည့်တယ် AQA ရဲ့ standard အတိုင်းပဲသွားတယ်ဆိုပြီးတော့လေတော်တော်များများကြားပူနေကြပဲဖြစ်မှာပါဒါကြောင့်မို့လို့ဒီနေ့မှာ AQA ရဲ့ဆရာလေးကိုဘယ်လိုကြည့်ရလဲဘယ်လိုမျိုးစစ်ဆေးရလဲဆိုတဲ့ဟာလေးကိုပြပြပေးတော့မှာဖြစ်ပါတယ်ဒီသင်ခန်းစာလေးကတော့အဓိကဘာတွေတော့ပို့ပြီးတော့တက်ဆိုင်လေးဆိုတော့ merchandiser တွေပြီးတော့ QC ပေါ့เนาะ quality controller တွေနောက်ပြီးတော့ not quality assurance team လို့ခေါ်တဲ့ QA team တို့ပဲဖြစ်ပါတယ်ဒီသုံးခုတက်ကတော့အရန်ကိုအရေးကြီးတဲ့တည်ထားတဲ့လေ့ကျင့်ခန်းလေးပဲဖြစ်ပါတယ်ဒါဆိုရင်ဆက်သွားကြည့်ရအောင်เนาะ okay AQL quality level ဆိုတာပါလဲ acceptable quality level လို့ခေါ်ပါတယ်သူ့ဟိုတော့ဘယ်ချိန်မှာအသုံးပြုလဲဆိုတော့ final inspection နောက်ဆုံးအဆင့်စစ်ဆေးခြင်းမှာအသုံးပြုပါတယ် final inspection ဆိုတာကကောလုံးလေးတည်ပြီးသားဖြစ်မှာပါမတည်သေးတဲ့သူတွေအတွက်ဆိုရင်တော့ final inspection ဆိုတာဒီဥပမာကိုယ့်ရဲ့ order အရေအတွက်က5000ရှိတယ်အဲ့ဒီ order အရေအတွက်5000ကိုအရှိအခောက်တွေမှာကျူစီကလာပြီးတော့မစစ်ခဲ့ဘူးရှင်းမှတ်ထွက်ခံနေကြတော့မှနောက်ဆုံးတစ်ခေါက်ကျမှပဲလာပြီးတော့စစ်တယ်အဲ့ဒါမျိုးကို final inspection လို့ခေါ်ပါတယ်ဟုတ်ပြီဒါဆိုရင် final inspection ကဘယ်ချိန်မှာလာတာလဲဆိုတော့ကျမတို့စီမှာ order quantity 5000ရှိတယ်ပဲထားပါတော့เนาะကျမဒီ5000နဲ့ပဲဆက်ပြီးတော့ပြပြပေးသွားမယ်เนาะ order quantity 5000ရှိရဆိုလို့ရှိရင်အဲ့ဒီ order quantity ရဲ့80ရာခိုင်နှုန်း packing ပြီးပြီဆိုတဲ့အခြေအနေကြရင်တို့လာစစ်ပါတယ်ဒီနေရာမှာစကားလုံးလေးကိုလည်းတစ်ချက်လောက်လေ့လာကြည့်ရအောင်เนาะ80ရာခိုင်နှုန်း phoenix ဆိုတဲ့ဟာကတော့BC ပိတာပေါ့เนาะဒီမှာ good ဆိုတဲ့စကားလုံးလေးကိုကြည့်ပါ good မဟုတ်ပါဘူးเนาะ goods လို့ခေါ်ပါတယ် GOODS goods ပါ goods ကကုန်ပစ္စည်းဆိုပြီးတော့အဓိပ္ပာယ်ရပါတယ် GOOD good ဆိုလို့ရှိရင်ကျတို့သိပြီးသားဖြစ်တဲ့တော်တော်ကောင်းတော်ပါဟိုက good ပါဒါကကျတော့ goods အတန်ထွက်ကအစလုံးဝပြောင်းလဲသွားပါတယ်ဆိုတော့ဒီနေရာမှာစကားလုံးလေးတစ်လုံးပို့ခြင်းကလည်းကျွန်တော်ရဲ့အဓိပ္ပာယ်ကိုအများကြီးပြောင်းလဲချက်ရှိသွားပါတယ်เนาะဆိုတော့ဒါကတော့ဂျုံလုံးလေးထည့်ပြောပြတာပါဒီမှာဆိုရင်တော့ AQL ကိုဒီ Buyer Juice တွေတက်ပါတီတွေလာပြီးတော့စစ်တော်မယ်ဆိုရင်ကျွန်တော်တို့ဘက်မှာက80ရာခိုင်နှုန်းကုန်ပစ္စည်းပြီးပြီးသားဖြစ်နေရပါမယ်ဟုတ်ပြီ Order Quantity 5000ဆိုလို့ရှိရင်80ရာခိုင်နှုန်းဆိုလို့ရှိရင်ဘယ်လောက်ကြလဲတွေ့ကြည့်ပါဦးကျွန်တော်တို့ Order Quantity 4000စာကုန်ပစ္စည်းပြီးပြီးသားအထည်ပြီးပြီးသား packing ထည့်ပြီးသားဖြစ်နေရပါမယ်ဟုတ်ပြီအထည်လဲပြီးသွားပြီ80ရာခိုင်နှုန်းပြီးပြီဆိုရင်ကျမတို့က80ရာခိုင်နှုန်းရဲ့ packing list ကို100ရာခိုင်နှုန်းရဲ့ packing list ကိုပြင်ပြီးထားရပါမယ် packing list ကဘာလို့နှစ်မျိုးထွက်နေရလဲဆိုတော့80ရာခိုင်နှုန်း packing list ကကိုတကယ်ပြီးသွားတဲ့ size နဲ့ color တွေနဲ့ပါမယ်100ရာခိုင်နှုန်း packing list ကတော့သူ့ရဲ့ဒီ order မှာပေးထားတဲ့အထည်အရေအတွက်အတိအကျကိုပါမယ်ပေါ့နော်ဆိုတော့ဘိုင်ယာကကျမမဟုတ်ရင် juicy ကစစ်တဲ့ပါတကယ်လက်ရှိပြီးပြီးသား80ရာခိုင်နှုန်းပေါ်မှာမူတည်ပြီးတော့စစ်သွားပါမယ်ဆိုတော့ဒီနေရာမှာတစ်ချက်ပြန်ကြည့်စရာပေါ့နော်တချို့ကကြတော့ဟုတ်တယ်80ရာခိုင်နှုန်းတော့ပြည့်ဒါပေမဲ့ medium မှာအထည်တစ်ထဲမှမပါလာဘူးကျန်တဲ့ site တွေအကုန်ပြီးသွားတယ်ဆိုလို့ရှင်လည်းမရဘူးပေါ့နော်80ရာခိုင်နှုန်းဆိုတဲ့ဟာဒီ site by site အကုန်လုံးရဲ့80ရာခိုင်နှုန်းပြီးနေရပါမယ်တစ် site ကတော့လုံးဝပြတ်သွားပြီတစ် site ကလုံးဝအထည်ပါမလာတာမျိုးဆိုရင်တော့မရပါဘူးနော် okay ဒါဆိုတတိယတစ်ချက်ကကြတော့arrange the quality control run quality control system အခန်းကိုကြိုတင်စီစဉ်ထားခြင်းပဲဖြစ်ပါတယ်နောက်တစ်ခုကကျတော့ comfortable and convenient setting ဆိုတော့တတ်တောင့်တတ်တာရှိတဲ့အဆင်ပြေတဲ့ setting ပေါ့နော် setting ဆိုတာကဒီနားလေးမှာကျတော့ video စကားလေးနဲ့ထည့်ပြောမယ်ဆိုလို့ရှိရင်လေ video တွေဟိုရိုက်တဲ့ခါကြလို့ရှိရင်ဥပမာ air can ဆိုလဲ air can လို့ပုံစံမျိုးလေးပေါ့နော်ဒီဟိုအကောင်လုံးပြင်ဆင်ရတယ်ပေါ့ဆိုတော့ဒီအတိုင်းပဲကျူစီစစ်ဖို့အတွက်လာတော့မယ်ဆိုလို့ရှိရင်ကျူစီကတက်တောင့်တက်တာနဲ့စစ်လို့ရအောင်အခန်းလေးကလည်းအဆင်ပြေနေမယ်လေဝင်လေထွက်ကောင်းမယ်ဒါမှမဟုတ်လို့ရှိရင် aircon ရှိမယ်ပြီးသွားလို့ရှိရင်မီးပေါ့နော် lighting ကလည်းသူ့အနေနဲ့သူတင့်တင့်မြောက်ပတ်တဲ့ဟာရှိရမယ်ဇပွဲတွေဘာတွေဆိုလို့ရှိရင်လည်းအဆင်ပြေရမယ်ပေါ့နော်ဥမာဇပွဲတိတိလေးမဟုတ်ဘဲနဲ့တကယ်အထည်ကိုစစ်နိုင်တဲ့အထည်ကိုတေချာဖြတ်ပြီးတော့ကြည့်လို့ရတဲ့ဇပွဲကြီးကြီးမျိုးတွေပြီးသွားပြီဆိုလို့ရှိရင်အထည်မစစ်ရသေးတဲ့အထည်စစ်ပြီးသားအထည်ကိုတင်ထားဖို့အတွက်ပုံးနေပါလေရအစအကုန်လုံး ready ပြင်ပြီးထားရမယ်ပေါ့နော်ဆိုတော့ဒီအဆင့်လေးဆင့်ဒီ AQL စစ်ဖို့အတွက်ကိုကြိုတင်ပြင်ဆင်ထားခြင်းပဲဖြစ်ပါတယ်နောက်တစ်ချက်ကတော့ဒီ worksheet တို့ဘာလို့တော့ရှိရဲပေါ့နော်ဒါပေမဲ့အဲ့ဒါတော့ကျွန်မတခြားသင်ခန်းစာလေးထဲမှာထည့်ပေးပါမယ်ဒီထဲမှာတော့
อีกเรื่องสิพูดตัวกูเว้ยดีอ่ะเฉลี่ยเฉลี่ยเว้ยเดี๋ยวตัวบาร์เลยเดี๋ยวจี้ยาเอาเพิ่มมาตัวเช็คก็ชิเซียไก่น้องฟินิชกูสก็เบสีพีซีเนียเมดูดีอ่ะตัวเช็คก็ชิเซียไก่น้องเนี่ยดีอ่ะไก่น้องเนี่ยแพ็กเกจลิสต์ก็เรดี้ขึ้นเนียบาร์เมดูดีอ่ะตัวเช็คก็ควอลิตี้คอนโทรลสิพูดตัวแคนโก้จุดเด่นเส้นทายาบาร์เมสตูดาเช็คก็รอเอริแคนลีก็ตัดตั้งตัดตัดพิบีรอเส้นดีเลยสแตมยูเล่ชินเนียบาร์เมดีเฉลี่ยเฉลี่ยกูเปลี่ยนเส้นทายาเมสุยเนี่ยไฟเนี่ยอินสเปคชั่นเอคิวซิโพอตราโปโอบลูပြောမှာလဲအနေငယ်လုံလောက်ပြီးပေါ့เนาะတကယ်လဲတခြားရဲ့ quality လဲစစ်ဖို့လဲရှိသေးတယ်ဆိုတော့လေဟုတ်ပြီ AQL ဆရာကိုကြည့်ကြည့်ရအောင် AQL ဆရာမှာဆိုရင်ပထမဆုံးတွေ့ပါမယ် AQL ဆိုတာခုနပြောပြီးသားပါ acceptable quality level ဖြစ်ပါတယ် level ဆိုတဲ့အတိုင်းသူစီမှာ level ကြီးအများကြီးရှိပါတယ်ကျမတို့ကကိုကြိုက်တဲ့ level နဲ့ကိုယူပြီးတော့စစ်လို့ရပါတယ်ဒီမှာ 2.5 4 6.5 ဆိုတဲ့ဟာလေးကိုအရင်ဆုံးရှင်းပြပါမယ် 2.5 ဆိုတာကဒီသတ်မှတ်ချက်တစ်ခုပေါ့เนาะ level ဘယ်လောက်ရှိလဲ level 1 2 3 4သတ်မှတ်တဲ့ပုံစံလိုမျိုးပဲသူ့ကိုလည်း 2.5 တို့ဘာလို့သတ်မှတ်လို့ရတယ်ဒီဇာတ်လမ်းထဲမှာတော့ 2.5 ရယ် 4 ရယ် 6.5 ရယ်သုံးခုကိုပဲတွေ့ရမယ်နောက်ဇာတ်ကြားလို့ရှင်တော့ဒီပေါ့เนาะသူ့မှာရှိတဲ့နံပါတ်အကုန်လုံးကိုမြင်ရမယ် Okay တော်တော်များများဆိုလို့ရှင်ရင်တော်တော်များများသောဘိုင်ယာတွေတော်တော်များများသောဖိုင်နဲ့ inspection တွေက major ဆိုရင် 2.5 နဲ့စစ်တယ် minor ဆိုလို့ရှင်ရင် 4 နဲ့စစ်ကြတယ်ပေါ့เนาะသူတို့ရဲ့ brand ရဲ့ quality standard ကိုယူပြီးတော့စစ်ကြတာများပါတယ်များသောအဖြစ်ဆိုရင် major 2.5 minor 4နဲ့စစ်တယ်ဒါပေမဲ့ကိုယ့်ရဲ့ဘိုင်ယာကိုယ့်ရဲ့ standard ပေါ်မူတည်ပြီးတော့တေချာတော့ပြန်ကြည့်ဖို့လိုတယ်ပေါ့เนาะ Okay ဒါဆိုရင် 2.5 ရယ် 4 ရယ် 6.5 ရယ်ကိုနားလည်ပြီဒီဘက်မှာပထမဆုံးမှာ lot of batch size ဆိုတဲ့ဟာလေးကိုကြည့်ကြည့်ရအောင်ဒါကတော့ order အရေးအတွက်ကိုပြောတာပါကိုယ့်ရဲ့ order quantity ဘယ်လောက်ရှိလဲအဲ့ဒီ order ပေါ်မူတည်ပြီးတော့ဒီဘက်ကကုတ်တင်တဲ့ကိုစစ်သွားလို့ရပါတယ်ဟုတ်ပြီကို့မှာ order quantity 900ရှိတယ်လို့စဉ်းစားကြည့်ရအောင်ကိုယ့်ရဲ့ style က order quantity 900ဆိုရင်ဒီနားလေးမှာရှိပါမယ်900ဆိုရင်ကျမတို့ဒီ sample size ကုတ်လက်တာက H ဖြစ်ပါတယ် H နဲ့ဆိုတော့သူ့မှာ sample size level 1နဲ့စစ်မယ်ဆိုရင်အထည်50ကိုစစ်ဆေးရပါမယ် major ကို 2.5 နဲ့စစ်မယ်ဆိုလို့ရှိရင် major ဒီဒီမှာ AC နဲ့ RE နဲ့အရေးထားတယ် AC ဆိုတာက acceptable လက်ခံနိုင်တယ်အာကြီးဆိုတာက reject နမခံနိုင်ဘူးပေါ့နော် reject ချတယ်လို့ပြောချင်တာဆိုတော့ကျွန်တော်ကအထည်ကိုဆက်လိုက်တယ်ဆက်လိုက်တဲ့အခါမှာ major point က3ထည်တွေ့တယ်ဆိုလို့ရှိရင်ဒါဒီ major နဲ့ပတ်သက်လို့ရှိရင် acceptable လက်ခံနိုင်သေးတယ်လက်ခံနိုင်သေးတယ်ဆိုတော့ pass ဖြစ်တယ်ပေါ့နော်အကယ်၍သာ major point က4ထည်ဖြစ်သွားတယ်ဆိုလို့ရှိရင်အဲ့ဒါဒီ reject fail ဖြစ်မှာဖြစ်ပါတယ်ဟုတ်ပြီเนาะဒါကတော့ major ကိုစစ်တဲ့ level ပါဟုတ်ပြီ minor ကိုစစ်မယ် minor ကိုကျတော့ဘယ်လောက်နဲ့စစ်မှာလဲ minor ကို4နဲ့စစ်မယ်4နဲ့စစ်မယ်ဟိဆိုလို့ရှိရင် acceptable လက်ခံနိုင်တာက9ထည်ဖြစ်ပြီးတော့6ထည်သာတွေ့ခဲ့မယ်ဆိုရင်เนาะဒီ order သည် reject ကြမှာဖြစ်ပါတယ်ဟုတ်ပြီเนาะဆိုတော့ဒီနားလေးမှာကိုယ့်ရဲ့ဒီ order quantity ကိုကြည့်မယ် sample size ကိုကြည့်လို့ရမယ်အထည်ရေအတွက်ဘယ်လောက်စစ်လို့ရမလဲပြီးွားရင်အထည်ရေအတွက်ဘယ်လောက်ဆိုလို့ရှိရင်တော့ accept ဖြစ်တယ်အထည်ရေအတွက်ဘယ်လောက်ဆိုလို့ရှိရင်တော့ reject ဖြစ်တယ်ဆိုတဲ့ဟာလေးကိုနားလည်မှာဖြစ်ပါတယ်ကြောင်ကြည့်စီလဲကြည့်လို့ရပါတယ်ဟုတ်ပြီเนาะဒါဆိုရင်နောက်ထပ်လေ့ကျင့်ခန်းလေးတစ်ခုကကို့မှာ order quantity 3500ရှိရေလို့စဉ်းစားကြည့်ရအောင်ဟုတ်ပြီ order quantity 3500ဆိုလို့ရှိရင်ဒီ line လေးကိုသွားမယ်เนาะဒီ line လေးဆိုတော့ဒီနေရာမှာ sample size က L ဖြစ်မယ်စစ်ဆေးရမယ့်အထည်ရေအတွက်ကအထည်200 order ရေအတွက်3500ဆိုရင်အထည်ရေအတွက်200ကိုစစ်ဆေးရမယ် major point နဲ့စစ်မယ်ဆိုလို့ရှိရင် acceptable က10ထည် reject ဆိုရင်တော့11ထည်ဖြစ်မယ် minor point နဲ့ဆိုရင် 4 နဲ့စစ်မယ်ဆိုရင် acceptable က14ထည် reject က15ထည်ဖြစ်မယ်ဟုတ်ပြီเนาะဆိုတော့ဒါလေးကိုတစ်ချက်နားလည်ပြီเนาะအစဒီအရေးတခုတော့ကြည့်ရအောင်ဒီဇာတ်ရည်ရကြတော့တော်တော်များများတော့ buyer QC တွေဒီပေါ့နော် third party QC တွေစီမှာရှိကြပါတယ်ခုနပြောသလိုပေါ့ခုနကကြတော့ 2.5 နဲ့ 4 နဲ့ 6 နဲ့ဟိုပဲဟိုရွေးချယ်ပြီးတော့ပြသွားတယ်ပေါ့နော်ဒါကကြတော့စီးရင်စရာအကောင်လုံးဖြစ်ပါတယ်ဒီနေရာမှာဆိုလို့ရှိရင် sample size ကောက်ကဘာနဲ့စစ်မှာလဲ K နဲ့စစ်မှာလား K နဲ့ဆိုရင်အထည်အတွက်150 sorry 125အဲ့ဒါဆိုရင်သူ့ရဲ့ကောက်က 2.5 နဲ့စစ်မယ်ဆိုရင် 2.5 ဆို acceptable ဖြစ်တာ9ထည်ဟုတ်ပြီနော်မာ minor က4နဲ့စစ်မယ်ဆိုရင် acceptable ဖြစ်တာက10ထည်ကိုသွားပြီးတော့တွေ့ရပါမယ်ဆိုတော့ဒီနေရာမှာကျတော်တို့ဒီ buyer ကဘယ်ကောက်နဲ့စစ်မှာလဲအဲ့ဒါဆိုရင်အထည်ရေအတွက်ဘလောက်ကိုစစ်ဆေးနိုင်မှာလဲဘယ် level နဲ့စစ်မယ်ဆိုရင်အထည်ရေအတွက်ကဘလောက်ကဆိုရင် accept ဖြစ်တယ်ဘလောက်ကဆိုရင်
ระเจ็บพี่เดสุริฮาลีดิโอตัวพี่อยากดูมาบ้างฮอบบี้อะไรมาพี่อยากจะดูโรชีบ้างแกยังไปยากอาร์เนสเมอาสุยเทียดวกาหน้าทางเสียเมหน้าทางเสียเมมีเจ้าดูไปไฟเนสเมไม่น่าฟูเมสเมฮิสุยแกที่จะอ่านดูไปไฟสุยประมาณชิมเลยดีเนียมาได้ไปดีเนียมากันน้ำชิวตัวดีน่าพี่อยากไปหาเลยเพราะว่าตอนนี้เป็นทางเสียเมสระดูกอัศจรรย์เป็นโซลูชันยังนั่นสัตย์ระเจ็บพี่เดสโซลูชันยังนั่นสนิทกูชัวร์แบบเมื่อไม่น่าเอาเลยโฟนเอสเมฮิโซลูชันยังอารมณ์เยอะครับเมื่อแต่กดีเนียมาดูชีด้ากันนั่นสนิทเนี่ยนั่นสนิทเนี่ยสระตากูเบยูบีรอเสียแบบเมื่อฮอบบี้เนาะสระที่นั่นมาเดี๋ยวฉันจะเอาเมื่อส่วนยังเอซีสระก็อัศจรรย์นั่นแบบลงมาแล้วก็ไปดูยาเลยนั่นแบบเช่นเดียอายาจาระ rejection นั่นแบบ reject จัดว่าเลยนั่นแบบเนาะแต่เป็นแม่ตัวตอนนี้ยาตัวพยายามจูซี่เลยแต่ปาร์ตี้จูซี่เลยยาบาลูตจัดเลยสุดอ่ะเทียดตัวกูสุดเดตัวเสียเลยเดียเฉยมาเทียดตัวดีอันยาอีกตัวกลางตัวยาแบบเนาะแต่แม่ปีต่อไอ้ตัวดีไม่จานเนี่ยไม่นานเนี่ยอุติชาเปลี่ยนเคล็ดทุบีเลยแต่แกยาเลยไม่ยาวสุดเลยค่ะบีบีสุดอ่ะมาที่ final inspection ตะคุลงกูตัวก็เพสพี่ปาร์เลยฟีพี่ปาร์เลยสุดปีดอ่ะ report ทุบีเลยเนาะสุดตาดี AQL เสียก็อต้องพิวเดียปงเซมเพียบไปเลยฮอบบี้เนาะแต่แกลูกค้าที่มาก็ซีโอลาเร่ไปยาเร่ชูซีเดียนี่พี่ว่าจีเลเวนเนสเต้แต่เป็นแม่ตัวก็อ่ะเทียดตัวเดียแม่ยังตานี่ฟีลูกตัวเลยโซลูชันเนี่ยพระเจ้าฟีลูกได้เลยสุริฮาลีเดียวกว่าเปลี่ยนนี่ว่าไล่ลุยยาเร่แล้วมองนั่นแบบดีไปมาหนีเร่ตัวจีด้าคุณลุงโยบอนอ่ะพอเอาดีไปเนี่ยมาตัวรามโยดีชิลูเนี่ยฟีพิเคเมโซลูชันเนี่ยเลยกูไล่เลยเปลี่ยนสิบปีรอตัวเปลี่ยนลุยยาไปเออฮอบบี้เนาะถ้าส่วนนี้คนอาเซียนี่เนี่ยที่เซียนี่เนี่ยน่าเลยที่ส่วนนี้ก็แบบก็เลยจริงๆนี่เลือกที่จะเอาที่มาเซียนี่ทุกปีทำไปแต่ก็เราออร่าคอนเดตี้ออร่าอายุด้วยเพื่อเพื่อไปเลยปีนี้ที่แบบมาสัมเปอร์ไซเคิลและจ้าโซลูชันเนี่ยไปหาเลยในสิ่งเลยสัมเปอร์ไซไปเลเวลวันจ้าเราเลเวลวันในสิ่งเมื่อส่วนนี้เทียบด้วยพลังกูเสียมเลยและสัมเทเวเมจ้าไป 2.5 เมจ้ากู 2.5 ในสิ่งเมื่อส่วนนี้เทียบด้วยพลังโซลูชันเนี่ยและแค่ไหนเลยและสัมเทเวไมนาไป4ไมนาก็4เนี่ยสิมีสุยเทียอยู่ได้ปลาก็แลกขันได้เลยสุริฮาลีดีโกทีนาลีมาก็ว่าตะกุขี้ฉิบาဟုတ်ပြီဖြည့်ပြီးပြီဆိုရင်ကျွန်တော်နောက်စလိုက်လေးတစ်ခုတည်းမှာအဖြေလေးတွေထည့်ပြီးထားပါတယ်เนาะအဲ့အဖြေလေးတွေနဲ့ပြန်တိုက်ကြည့်လို့ရပါတယ်ဒီမှာတော့အဖြေလေးတွေဖြစ်ပါတယ်ဒါဆိုရင် AQL ဇာတ်လေးကိုတိုင်းတာတစ်ခုထိနားလည်သွားမယ်လို့ထင်ပါတယ်အခုထိကြည့်ပြီးရတော့လဲအားလုံးကိုကျေးဇူးများတင်ပါတယ်